မနာမည်ကတော့ငြိမ့်သူပါရှင့်အခုကျွန်တော်ပြုတင်တန်းကတောင်ခံစေးပါရှင့်အခုကတော့ရွှေရင်ဒိန်ဖျားအခုကျွန်တော်ပြုတင်တန်းအပတ်စဉ်15 16 18ကိုရွှေရင်ဒိန်ဖျားရဲ့ရှင်းရောက်လရတွေကိုလာပြီးတော့လည်လာဖို့ခေါ်လာတာပါရှင့်ပထမဆုံးရောက်ခူရဆိုတော့ရွှေရင်ဒိန်ဖျားမှလည်းပကံကဲတူပေါ့နော်အရန်ကိုရှင်းဟောင်းလက်ရည်နဲ့အရန်ကိုလှပပါရှင့်အဲဒီရွှေရင်ဒိန်ဖျားကိုလာလဲဖို့လည်းဖိတ်ခေါ်ပါရှင့်မင်္ဂလာပါရှင့်တမင်းနမယ်ကစုပြေနိုင်ပါအခမြတာကူဇွန်နာပြုတင်နိုင်က index system ညာပါအရာကိုရှေ့ကြတဲ့နေရာတနေရာပေါ့နော်အများရောလဲလာလာလဲဖို့ဖိတ်ခေါ်ပါတယ်မင်္ဂလာပါရှင့်ကျွန်မတော်နန်းဖောင်ဆိုင်ရင်းပါရှင့်ခမြတာစေယောဒုနာဒုနာပြုအကူအပတ်စဉ်ဆောက်ပါရှင့်ဒီနေ့ discussion try ရတာအရင်ဆက်လို့ရှားရပါရှင့်နောက်9နာရီနေ့စထွက်ပြီးခု9နာရီရွှေရင်တေရောရောက်ပါတယ်ရှင့်နာရီကြပါလေရှင်ခရီးရတော့တောင်ကြီးကနေခေါင်တိုင်လမ်းခွဲကနေလာတယ်ခေါင်တိုင်ဖရဲနီရွာတန်တောင်တောင်ချီရွှေရင်တိန်ကိုရောက်ပါလေရှင်မနမေကတော့မိုက်အေးပြုံးပါရှင်ကျွန်မကအခုခိုင်မြတ်တာမှာခိုင်မြတ်တာကုသနာပြုတင်တဲ့အပတ်စဉ်16မှာလာရောက်တင်ကြတာပါရှင်အဲရက်ဆောင်ကနေလာရောက်တော့တင်ကြတာပါရှင်ဟုတ်ဒီဒီနေရာတော့အခုမှဟိုခိုင်မြတ်တာသူနာအခုသူနာပြုတဲ့နန်းချောင်းကအလေးလိုက်ရေးခရေးအနေနဲ့ခေါ်လို့ရောက်လာတာရှင်အရင်တော့မရောက်ဘူးရှင်အခုဒီကိုရောက်တော့ပျော်လဲပျော်တယ်ရှင်ပြီးကြရင်မရောက်ဘူးတဲ့နေရာရောက်တော့လေနည်းဟိုအခုဒီလိုထူဆန်းတဲ့နေရာမှာလေးလာရတော့ဟုတ်ပျော်တယ်ရှင်ကဲကျွန်မနာမည်ကတော့မမီအီအီအေးလို့ခေါ်ပါတယ်ရှင်ဘလို့များနေဆက်ရောက်တင်ကြပါတယ်ရှင်ဒီနေရာကိုတော့ပထမဦးဆုံးရောက်ခူးပါရဲ့ရှင်ခုလိုလိုက်ဖို့ဘေးရဲ့ဆရာဦးကျော်ဝင်းနဲ့ဆရာမတော်ကြီးပြောင်းလဲကျေးဇူးတင်ပါတယ်ရှင်တမီးအခုဒီနေ့အင်းလေးရောက်တာတမီးစိတ်ထဲမှာအရန်နဲ့ပျော်ပြီးရဲ့အရန်နဲ့ကြည်နူးတယ်တမီးတို့အခုလိုအလေခေါ်ပေးရဲ့တမီးနဲ့ဆရာဦးကျော်ဝင်းတို့လည်းတမီးကျေးဇူးအများကြီးတင်ပါတယ်တမီးဟာအခုကောင်အရင်တင်ထားတဲ့ချေခေဖျားဟောင်းတွေလည်းအများကြီးတွေ့ခဲ့ရတယ်။သမီးအရင်ပျော်ပါရဲ့။သမီးမထင်နိုင်ခဲ့တာ၊သမီးမတွေ့ဘူးခဲ့တာအများကြီးတွေ့ခဲ့ဘူးရဲ့။သမီးအမတ်တရားပစ်ပြီးရရခဲ့တယ်။သမီးအရင်ပျော်ပါရဲ့ရှင့်။တယုတ်မင်းသမီးအယုတ်လေးနဲ့ယုတ်လည်းဝဲခဲ့တယ်။တပတ်လေးလည်းဝဲခဲ့ရှင့်။ခုလိုရွှေရင်နေဖျားမှဆိုလို့ရှိရင်ဇောင်းနှန်းပေါ့နော်။လမ်းလျှောက်လာရင်လည်းဒီနှမ်းမှာအမြဲတမ်းလက်မှုပညာရောက်တဲ့လက်ဓာတ်လေးဆိုလို့ရှိရင်ယွန်းတဲ့ပစ္စည်းတွေတွေ့ရပါလေ။ဖျားရှိခိုးပြီးလို့ရှိရင်အမြဝေတဲ့ကြီးစီတန်းလို့ပေါ့နော်ခါလေးရတန်းဖြည်းဖြည်းနဲ့ကြဲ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 လာပြီးအရင်နဲ့စိတ်ချည်နေတယ်မိတာပေါ့အမြဝေရဲ့အခါမှာတုံးတော့ဟာတော့မုံချွတ်ပြုတ်လို့တယ်မလို့ရသေးရဲ့မုံအစိမ့်နေဖြစ်ပါတယ်ဒီမကြီးဟာအဲ့ဒီမုံချွတ်ကိုဒီတဲမှုရဲ့ကိုထည့်ပြီးတော့ဥတော်မှာဖြစ်ပါတယ်เซฟูเนี่ยတွေ့တဲ့အခါမှာမောကပွားပြီးတော့မုတ်ချွတ်ဖြစ်သွားပါတယ်ဒီမောတော့အင်းထဲမှာမုတ်ချွတ်လို့ခေါ်ပါတယ်မုတ်လေးဝင်နေတူပါပဲအဲ့တော့မုတ်ချွတ်နဲ့စားဖို့အတွက်လက်ဖက်ကိုကိုယ်တိုင်တုပ်နေတာပါညံကောင်းပါတယ်လက်ဖက်ချင်စက်လေးနဲ့多咋的ရှိတယ်ရေပူလဲလေးပါအရင်ပြောကောင်းပါတယ်ဆိုရင်အောက်မှာသူနာဖြစ်တင်တဲ့သူတွေစောင့်နေကြပါပြီ